ကျွန်တော်ငယ်ငယ်ကဆော့ခဲ့တဲ့ Disney Warrior စစ်မှာလူပုကိုဘယ်လိုရအောင်ဆော့မလဲဆိုတာကိုကျွန်တော်ပြပြပေးမှာဖြစ်ပါတယ်။လူပုကိုရအောင်ဘယ်လိုဆော့ရမလဲဆိုရင်တော့ခေါင်းဆောင်၄ယောက်ရဲ့ story mode ကိုပြီးမြောက်အောင်ဆော့မှာဖြစ်ပါတယ်။အဲ့ဒီခေါင်းဆောင်တွေကတော့ကျွန်တော်ငယ်ငယ်ကခေါ်ခဲ့တဲ့အစိမ့်အသင်းရဲ့လူပီအပြာအသင်းရဲ့ခိုအနီးအသင်းရဲ့စန်ချမ်းနဲ့နောက်ဆုံးကတော့လီပုရဲ့အသင်းအတူတူဖြစ်တဲ့ဒိုင်းချန်ပဲဖြစ်ပါတယ်ခေါင်းဆောင်တွေကတော့ဂိမ်းထဲမှာပေးထားသေးမှာမဟုတ်ပါဘူးခေါင်းဆောင်တွေရဖို့အတွက်ဆိုလို့ရှိရင်သူ့ရဲ့အသင်းသားတွေနဲ့မရှင်တွေလုံးအောင်ဖြစ်ပါတယ်အစိမ့်အသင်းရဲ့ခေါင်းဆောင်လူဘီကိုဘယ်လိုရအောင်ဆော့ရမလဲဆိုရင်တော့အစိမ့်အသင်းထဲမှာရှိတဲ့ကိုကြိုက်တဲ့ကာတာ၃ယောက်ရဲ့ story mode ကိုပြီးမြောက်အောင်ဆော့မှာဖြစ်ပါတယ်အနီးသင်းရဲ့ခေါင်းဆောင်စံချမ်းကိုဘယ်လိုရအောင်ဆော့ရမလဲဆိုရင်တော့အနီးသင်းထဲမှာရှိတဲ့ကိုကြိုက်တဲ့ကာတာ၃ယောက်ရဲ့ story mode ကိုပြီးမြောက်အောင်ဆော့မှာဖြစ်ပါတယ်အပြာအသင်းကခိုကိုဘယ်လိုရအောင်ဆော့ရမလဲဆိုရင်တော့အပြာအသင်းထဲမှာရှိတဲ့ကိုကြိုက်တဲ့ကာရာ၃ယောက်ရဲ့ story mode ကိုပြီးမြောက်အောင်ဆော့မှာဖြစ်ပါတယ်အစိမ့်သင်းအနီးသင်းအပြာသင်းတို့ရဲ့ mission လုပ်နေတဲ့တော့တင်မှာဒိုင်းချန်ကရရှိသွားမှာဖြစ်ပါတယ်ဒိုင်းချန်ရဲ့ mission ကတော့အစိမ့်သင်းအနီးသင်းအပြာသင်းတို့တွေကတယောက်ရဲ့ mission story mode ကိုပြီးမြောက်အောင်ဆော့နိုင်လို့ရှိရင်ဒိုင်းချန်ကရရှိသွားမှာဖြစ်ပါတယ်ဒိုင်းချန်ရဲ့ story mode ကိုပြီးမြောက်အောင်ဆော့ပြီးသွားပြီဆိုရင်တော့နောက်ဆုံးမှာတော့ကျွန်တော်လိုချင်တဲ့ဒီဘူးကိုရရှိသွားမှာဖြစ်ပါတယ်